ရှင်းအောင်ကြတော့လေရုပ်ရှင်လိုပဲကြည့်လိုက်တာပေါ့ဟုတ်ဟုတ်အဲကိုကတော့အဲ့လိုမျိုးဟာဘာဖြစ်ပါလဲငယ်ဆိုတော့လည်းမြန်မြန်သေးသွားအောင်ပဲလေသူကအဲ့ကားထဲမှာငယ်မအရင်သေးတာဆိုတော့လေဒါကထက်ထက်တော့ပြောဘူးပါတဲ့အထက်ထုံရင်လို့ဒါအခုအိမ်တောင်းဆီဇန်2ရိုက်မှာတဲ့ချက်တော့အဲ့ရိုက်ရင်လည်းကောင်းပါတယ်လို့အနောက်ပိုင်းယောက်သားတွေကဆီဇန်1မှာမိန်းမတွေစိတ်ကုန်ပြီးဒုတိယမိန်းမ friends တင်တယ်အခုလို့တွဲဝါတာပေါ့ကျမလိုရာပြည့်စင်အောင်နိုင်စင်ဖြစ်သွားတယ်ကိုကြီးရဲ့ကျမဇက်ကကိုကြီးရဲ့ဒါကိုဒီမှာတကယ်တွဲနေတာတက်ထုံရင်ကြည့်ပါအောင်အဲ့လိုဖြစ်သွားတာအဲ့လိုပြောတာကြတယ်တက်ထုံပြောထားဘူးလေမြန်မာ celebrity မှာလင်းညို့ကလင်းညို့မိန်းမတွေစိတ်ကုန်သွားလင်းညို့ကမိန်းမတွေစိတ်ကုန်ပြီးဟာသစ္စာမရှိဘူးပေါ့နော်အဲ့တော့လေသူကဘလူးနှက်ခတ်လေဘလူးနှက်ခတ်ဆိုတော့တယောက်နဲ့ကွနောက်တစ်ယောက်ကတေးဆိုတာဒါနဲ့ကြတော့နက်ကတ်ကမီကိုလည်းဘလူးဆိုတော့သူစညွန်းနေသူเนาะနက်ကတ်တော့ဘလူးနက်ကတ်လင်းနေလေကုလို့ဆောင်းတော့လင်းနေမသိသိမှာချက်ဖောက်မှာလားမာရကိုကြီးရေပြောတော့ကိုကြီးရေဒရမာတွေများနေတော့လေဟိုလေကိုနဲ့မှာကူကြီးတော့တာစိတ်ချမ်းသာဟလာဟိုးရဲ့အဖေရမွန်အဖွားကြတော့ကြိုက်လက်ကအဲ့တော့အိကကတော့ Facebook ရှိဘလို့တွေ့ကြလဲတော့ကိုလည်းမသိဘူးပေါ့နော်အခုတော့မှတစ်ခါကျသွားအပွားမဆုံးငယ်နောက်တစ်ခါနောက်တာအပွားလို့ဒီတော့အပိုးကကြိုက်လက်ကအပွားအခုကစင်ကြိုက်ကအပွားကကြိုက်လက်ကဘလို့တွေ့ကြလဲပေါ့နော်ခုကအပွားဆိုရင်ငငယ်ငယ်တော့စနေကြမမမစစ်ပေါ့မူစစ်တယ်အဲ့တည်းစကားမတက်ဘူးမတက်ဘူးဆက်အဲ့ကြောင့်တားရည်လေးရနော်ဟုတ်ကဲ့အီးနေတာမော်မွန်တီမွန်တီမမမွန်ကြကိုကရောက်ရဲဟိုတယ်မှာဘယ်မှမသွားတတ်တဲ့ခါကျတော့ခွေးဘယ်မှမသွားတတ်ဘူးခဏနေကြမှာအဲခဏနေကြမှာပဲဒီ ocean မှာပဲကြည့်ရမှာပေါ့နော်လောလောဆိုတော့ဟိုတယ်မှာရှိတဲ့မွန်လေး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 မမလေးမဟုတ်တော့မွန်လေးဖြစ်သွားတယ်ကွာဟောင်းဆရာကြီးမမလေးပေါ့မမလေးကိုကြည့်လိုက်တယ်မွန်မွန်ဆက်မလေးပေါ့မွန်ဆက်မွန်ဆက်မွန်နဲ့ ARV နဲ့ဆက်တာသူ့ပဲကြည့်နေရတာမကွေးရလေဘယ်မှာမသွားတတ်တာ400ရောက်လာတယ်ညသူ့ပြလိုက်တယ်400သူရောက်တောက်ဆိုလားတကား3ချက်ခောက်ရင်ကိုကြီးပြောဆို3ချက်ခောက်တယ်အဖွင့်လိုက်တယ်ဆိုအကိုကြီးဘာလို့ရှိလဲဆိုဘရိတ်ဒါတယ်ပုံစံရေးဖို့ဘရိတ်ဒါမပါလားဆိုကိုကြီးကပြန်ခေါင်းရေးဖို့လားနည်းနည်းလေးမြတ်ပွင့်မလားလို့နော်ခေါင်းကပါမကက်เสียဆိုဘရိတ်ဒါတော့ပါလောက်တယ်ဆိုလာတောင်းအကိုတစီနဲ့လာတောင်းတာနေပါလေသူပါရေးဖို့လဲမဆိုတော့ကို့တော့ဘရိတ်ဒါလေး၅ပါလို့တော့ပြောမှာဘယ်ချုပ်ပါချုပ်လားခေါင်းမိုးစိတ်ရေးဖို့အဲ့ဒါတော့ပြောင်းရှင်းတာပဲเออว่าเว้ยดาเนี่ยตะยาเนี่ยจริงๆเนาะไม่เยอะหรอกอืมพี่ก็ตะยาเองย่าเนี่ยพี่ဆိုတော့ဟုတ်กูว่าတော့ဒီနေ့ဒီချိန်ဒီအပြူစစ်ပါတယ်ရှင်ဟုတ်အကူရေကိုရညာဆက်နဲ့လာတာဟုတ်လားရီဒါလည်းတောင်းနေတော့အပြူတိုင်းနဲ့ဆက်နဲ့လာတာအဲ့ဒါကိုထိစားကြဆက်ကထားအော်ပြီးပောက်ခွဲဝါချိုက်တာအရန်စစ်တော့ဟောင်းပြီးတော့အပြူစစ်တယ်အပြူစစ်တယ်ဗောအဲ့ဒါဒီမှာအကူလာဘာလဲဆက်အားရအပြူစစ်မစစ်တိုင်းနဲ့ဆက်တယ်ဆိုအဲ့ဒါဆိုလဲလို့အလက်ထိုက်လေးပေးပောက်လိုက်တဲ့ချိန်မှာဖောက်ဆက်ဆက်ကြပောက်ထွက်သွားတာแต่มาพูดอะไรညီမဆိုဟိုဒါအရန်စစ်လို့လို့အဲ့ဒါအပြူစစ်မှထုတ်ပြအဲ့ဒါအပြူစစ်တည်းပြပါတယ်ကအတိုင်းခံကျင်နေတာတိုင်းလေတော့ဘူးအစ်စ်ခံကျင်နေတာအစ်စ်ခံစစ်နေတာအဲ့ဒါအချက်ကွဲမယ်နော်တမစစ်တစ်စစ်ဆိုတုံးတုံးကျမတို့အရန်စစ်တဲ့ခါကျဖောက်စက်ကြီးပောက်ကွဲွားအောင်စဘူတော်ရမှာနော်ဒိဋ္ဌံဝင်ဒိဋ္ဌံဝင်တဲ့အချိန်မှာတမမိတ်ဆွေတွေပါကျွန်တော်တို့ကတကယ်တကယ်ဖျားတရားလို့တဲ့အချိန်မှာတည်ရဒါပေမဲ့အိမ်မှာလည်းကိုကဒီတရားလေးကိုပဲစိတ်ရောက်နေလို့ကိုကြီးကမမတ်မိဘူးမမတ်မိဘူးဖြစ်နေတာကိုကြီးကိုလေပြန်တွေ့တဲ့အချိန်မှာကိုကတော့ဒါတစ်ခေါက်ဆုံမူထားတယ်ဆိုကိုယ့်ရင်ထဲမှာအရင်ရင်းနှီးနေတာကွာအရင်ဆိုတာကိုယ်ကရင်းနှီးတာတော့ကိုနဲ့အရင်ရင်းနှီးပြီးတော့ဘယ်လိုဆိုကျွန်မရင်းနှီးသွားပါလို့သူကဆက်နဲ့လာတိုင်းတော့အရင်ရင်းနှီးသွားပြီကိုကြီးရဲ့ပေးမပြောဘူးဒီလားကိုကိုခံစားလိုက်ရတယ်ကိုတွေ့တဲ့အချိန်မှာလေဩတဲ့အဲကိုပါမယ်ဆိုတော့ကျမအနှောင်းဖြစ်သွားလားကိုပါမယ်ဆိုတဲ့ခါကျတော့ဩကိုနဲ့လည်းဒီလိုပဲတည်ရဲပေါ့လို့ပြောလိုက်တဲ့အချိန်မှာကိုမနစ်ညာတော်တော်စိတ်မကောင်းဖြစ်သွားတာအဲဒါကြောင့်အခန်းအဲ့လေအခန်းကို3ချက်ကိုကြီးလို့ကိုကြီးလာရင်3ချက်ခေါက်လို့အခန်းနာမှုကိုလာရင်ဒေါက်တာ2ချက်ပဲခေါက်လို့သူကလူအထက်ခောက်ရင်နဲ့ပဲခွဲတာလေကိုကြီးပဲလာတာပါသူဘရိတ်ထားလာတောင်မှဆက်ကင်လာတာမချေပွဲနှွေးချင်တာလေသူ့ကိုပေါ့နော်အရန်ခင်နေတာအဲ့လိုတိယုံပဲပြောလို့ဆိုသူကဒါဒီလောက်ဆိုရင်တော့သူဒီဆက်နဲ့သူအမှန်ကောကိုအရှက်ခွဲဖို့လာတာဆက်အခန်းထဲကိုမတွေ့ခင်ဂျားကာလာမှာဘာတွေများပြောင်းလဲသွားလဲပေါ့ပြီးတော့မင်းညာစက်သေးလားလို့ဆက်နဲ့လာတာမင်းညာပြောလိုက်တဲ့စကားကိုဒါကိုစိတ်ထဲမကောင်းလို့ဆက်နဲ့သွားလာတယ်ကျမကိုကြီး400ကိုကြီးကိုကြီးက900ကိုတော့400တော့တော့400 400 400 400ဒီနေ့တရုတ်မစားငိုင်းနဲ့ဓာတ်ပုံငိုင်းတော့တခွီးကတခွန်ခွန်နဲ့ကျမနဲ့များရေကျမခေါင်းနဲ့ကောက်ကောက်ကြီးကြီးလေအခုဒီတိုင်းတော့မှာဟိုပါပြည့်စက်တော့မှာဖြစ်နေဘူးကြီးရလုံးလုံးမြေကြီးတော့တွေ့တယ်ကိုကြီးမလို့ပြောရလို့ပါရေရကြပြင်ကျမပါရှင်ပြောတာကျမဟိုကတန်းရှုလဲမဟုတ်ဘူးပြောရလို့ပါအဲ့လိုဆိုပုံမှန်တောင်းတောင်းလောက်ကတော့ကျွန်တော်တို့အဲ့လိုခတ်တည်တယ်မရည်တက်ဘူးလေပဲများတာပါနော်ပဲများတော့မဟုတ်ပါဘူးဟိုပေါ့အဲရည်ရင်လဲအရင်အရန်တန်တယ်ကွာမရက်တော့ဘူးတောင်းတောင်းလဲမရှိဘူးလင်းတော့လက်ကချိတ်ထားတော့ကြည့်လိုက်နော်လုံးဝမလွတ်ဘူးဟိုချစ်တဲ့စိတ်လည်းပါတာပေါ့နော်လင်းတော့ဒါနှလုံးသား၄ခန်းရှိတယ်အဲ
เนาะตะกั่นอ่ะดูตะกั่นเสี่ยวแม่มาอีเออเสี่ยวแม่มาเอ้าตะกั่นอ่ะเออคินคินตะกั่นอ่ะตะกั่นชุยเออตะกั่นลิ้นลิ้นแล้วตะกั่นตุ๊กตูฉิดตาฮะกูเนี่ยฮะกูเนี่ยอ่ะสะเบิกด่าอโชเด้มาโอเคอะลุเมลิ้นแกลิ้นพลุงหน้าก็เลยสะไว้นี่กันเนาะลิ้นญูอ่ะทรานเจนเดอร์ไปเลยว่ะอะยังก้าวนี่ดิกูพี่มีตระทรานเจนเดอร์ฉิดจาดิအချစ်ကဇန်နာခွဲထားတာမှမရှိတာနော်ကဲမောလိုက်တယ်ချစ်လာရဲ့ချစ်လာရဲ့ချစ်တယ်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 နော်အားလုံးချစ်ပါတယ်ဘောင်နမကြီးလိုချစ်တာနော်ဒီမျိုးချစ်ပါတယ်အဲ့လိုမျိုးဟိုအဲရှူတီမှာပဲဖြစ်ပမာဘူးဖြစ်အဲ့လိုကျွန်တော်အရင်ကစိတ်ဝင်စားရတယ်ကျွန်တော်သူတို့တွေဆိုကျွန်တော်စိတ်ဝင်စားရလို့ဟိုစိတ်ဝင်စားဆိုတာဟိုချစ်တယ်ခါရဘွက်ကိုရဲ့ဟိုနောက်သွားမလွတ်လိုက်တာအဲ့လိုဖြစ်သွားတာအဲ့လိုဖြစ်သွားအဲ့လိုတက်ရောက်သွားလို့အဲ့ဒီပဲတက်ရောက်သွားချစ်တယ်ဆိုဘောင်နမကြီးလိုချစ်ကြတယ်အဲဘောင်နမကြီးလိုချစ်ကျွန်တော်မိကမလင်းလိုက်နဲ့လင်းပေးတယ်လင်းပေးကြတယ်အရန်ထောက်ပါဘယ်တော့သူ့ကိုနော်အဲသူပြလင်းပြောလို့ပဲမဟုတ်ကျွန်တော်ကအဲ့ဟိုခင်တာသူတို့ဆိုလို့ရှိရင်လေအဲပြီးတော့ကျွန်တော်တို့အရှိမှာတော့ကျွန်တော်အရင်ကအဲ့လိုစကားမျိုးလေးလည်းရိုက်ဖူးရလေဖူးရလေရိုက်ဖူးရလေကားလေဘာလဲကိုနေတိုးနဲ့ကားလေးပါလေချက်တန်းစားချက်တန်းစားမှာလေဆိုကျွန်တော်အဲ့ဒါရိုက်ဖို့ဆိုလို့ရှင်ကျွန်တော်ရှူတင်မှာပဲလေ့လာတယ်ဘာလာတဲ့သူတယောက်ချင်းစီမှာအပတူတာလေးတမက်လေအကိုတို့လုပ်တဲ့ item လေးတွေဆိုလေအရန်ကြည့်ရတာတဘာဝဆန်တယ်ပေါ့နော်အဲ့လိုမျိုးကြည့်ရတဲ့စူးစူးဝါးဝါးနဲ့အရန်စက်ကော်လက်ကော်ကြီးလည်းမဖြစ်မဲနဲ့ဒါဒီမူးရှာရဲ့ live ကိုပြိုက်ထားတာကြည့်ရတာအဆင်ပြေတယ်ပေါ့ကောင်းပါတယ်ကိုကြီးဟုတ်ကျေးဇူးတင်ပါတယ်ကျမငိုနေရမှာလား interview လိုက်အောင်ရှင်ทำไมทำไมน่ะงูปะเนี่ยมาล่ะป้อเอ้อล่ะลิ้นมั้ยมีกุ้งเป็ดดอมาซ้อมอ่ะน้าไม่ทําเลยถ้าပြောတယ်သူပြောခြင်းน่ะอยากเอาပြောแน่ๆมาอธิไม่ขังไม่อยากเพราะว่าหมดลิ้นอยู่ซุคุณน่ะแลပြောว่าได้จนว่าแลตู้อินเทอร์วิวนี่แลชี้ผิดတယ်ตรุเย็ดเดบล็อกนี่แลชี้ผิดတယ်นอกจากตู้สักท้ายนี่แลชี้ผิดတယ်ดาติลิ้นโซดายังออมเนี่ยเนาะโหบลูออมเนี่ยแลဆိုတော့ตรุเย็ดดีโปรเฟสชั่นแนลอุผิดတယ်เมคอัพเป็นมาว่าไม่เข้าอูติ๊กซอมเป็นมาว่าออมเนี่ยแล้วยังแลกุ้งอยู่บายกูสุดามินทมี่ดิไวน์เนาะผิดเนาะกูยะล่ะฉันจะดิโลมินทมี่ดิไวน์เนี่ยดิโลมินทมี่ดิไวน์เนี่ยအခုလို့ဆိုတာပွဲလက်တက်ခွင့်ရပြီအင်တာဗျူးလေးတူတူဖြည့်ခွင့်ရကျွန်တော်ဂုဏ်ယူပါတယ်ဟာတပည့်ရပို့ပြီးတော့ဂုဏ်ယူပါတယ်အာလင်းတို့လို့ဒီအဲပေါ့နော် LGBT ပေါ့နော်အနေနဲ့အခုလိုမျိုးတန်းတူဆက်ဆံအခွင့်အရေးပေးခံရတဲ့တကယ်အနုပညာရှင်ကြီးတွေတကယ်အားလုံးကချစ်ပေးကြတဲ့အနုပညာရှင်ကြီးနေတဲ့ဟိုချစ်ချစ်ခင်ခင်အတူတကွအပွဲလေးမှာတူတူထိုင်ခွင့်လည်းရရဲစကားလည်းပြောခွင့်ရရဲ့အတွက်ကြောင့် LGBTတရားအနေနဲ့ရော LGBT ကိုစားအနေနဲ့ရောအရန်ကိုဂုံယူပါတယ်ဝမ်းလဲဝမ်းသာပါတယ်ရှင်အားလုံးအလေးပေးခံရတယ်ချစ်ပေးခံရတယ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့လင်းကတော့အရန်ကိုပြည့်ရှင်ပါတယ်ကိုလင်းတော်လို့တော့ပါဘူးရှင်အားလုံးက LGBT ဆိုတာလဲနှလုံးသားနဲ့လူသားတွေဖြစ်တဲ့အတွက်ကြောင့်လူသားတွေကလူသားတွေကိုနားလည်ပေးတယ်ဒန်းတူဆက်ဆံအခွင့်ရေးပေးတဲ့အပေါ်မှာမူတည်ပြီးတော့ဒီအရန်ပြောရပါတယ်အဲအင်တာဗျူးလေးတော့လည်းမငိုပါဘူးရှင်ကိုယ့်အင်တာဗျူးလေးတွေကြည့်ပြီးလေပျော်ပျော်ရွှင်ရွှင်နေရတဲ့ live ကိုလင်းကြိုက်တာတော့အရန်ခင်ပြိုမီလီဇက်ကိုမကြိုက်တာတရားကိုတွေ့ရင်ပျော်ပျော်ရွှင်ရွှင်နေရတယ်ရှင်နဲ့ကဖွင့်ပောင်းတာကိုကြိုက်တယ်ပြောရတာပေါ့အန်ပါဇက်ဖျားကလည်းချစ်စရာဘယ်လိုမှကိုရဲ့တရားဝန်တာလေကြောင့်အော်ရန်ချစ်ဘိုးရဲ့အော်ရန်ကောင်းတော့ဘာလို့မှလဲနှခမ်းထွက်ကစကလုံးလေးတွေကဟိုချွတ်ချိုလေးတွေဆိုပေမဲ့ရှင်နဲ့ကမပိုင်ဒီအနှစ်သာရမရောက်ဘူးလေအော်ရှင်ကအကိုရန်ကောင်းတယ်နော်အဲ့တော့အကိုတေဥစ္စာတပည့်အားကိုရန်ကြိုက်ကိုကပြန် live လေတမီးကတာမန်လူတန်းစားတာမန်ပတ်ဝန်းကျင်ကပောက်ပွားလာတဲ့သူဖြစ်တဲ့အတွက်ကြောင့်လူတယောက်ကိုတွေ့ရင်ကြောက်ရွံ့နေငငယ်ငယ်တော့ဆိုအမတ်တရားတစ်ခုရှိတယ်ညီတို့ကငယ်တော့လှည့်ထဲမှာနေ Go Show Store မှာရှိတယ်သူငယ်တော့တန်းဟာ Go Show မှာဟဲ့ကိုစိုးသူ့လာတယ်ကိုစိုးသူ့လာတယ်ဆို6မှာဂျောင်းဝတင်တဲ့လွဲကိုပြစ်ချိုက်ပြေးကြည့်တာအဲ့ဒါဝင်တော့ကြည့်လို့မရပါဘူးအဲ့ Go Show ရှိမှာငါတော့တော့ချက်တာလူဝင်ကြည့်တော့လူကြည့်တာဝါအဲ့လိုပေါ့နော်ငငယ်လေးတွေကမင်းသားမင်းမီးလာရင်ကြည့်ကျင်နေချစ်တယ်အဲ့စိတ်ကငငယ်လေးတွေရှိရဆိုတဲ့အခါကျတော့ဒါကြောင့်ကိုဦးပညာအဲကိုအရွယ်တစ်ခုရောက်လာတဲ့အချိန်မှာဒီနယ်ဘက်မှာကျင်လည်ရတယ်ဆိုတဲ့အခါကျတော့အခုကအရန်ပျော်တယ်အရန်လဲကျင်နေတယ်အားလုံးလဲစိတ်ချမ်းသာကိုကျမ်းပါပြီလူရဆန္ဒပြည့်စုံပါစေလို့ဆုတောင်းပေးပါရနော်အသက်ရှူတိုင်းဝေဝင်ပါစေယတနာတွေဝင်ပါစေရှင်